ရိုမိုဒိုင်မွန်ကိုတောင်းဘယ်လိုသုံးရမလဲဘယ်လိုစကင်မျိုးတွေကိုရွေးချယ်ဝယ်ယူသင့်လဲအားလုံးပဲမင်္ဂလာပါ One Shot 7 Gaming ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဗျဒီနေ့တော့ပရိုမိုဒိုင်မွန် event စပြီးမို့လို့တော်တော်များများလဲစကင်တွေဝယ်ဖို့အတွက်တာဆူနေတော့ပါပြီဒီအတွက်ကြောင့်မလို့ပရိသတ်ဂျီရိုအနေနဲ့ရွေးမချယ်မမဖြစ်ရလေအောင်ဘယ်လိုစကင်မျိုးတွေမှာပရိုမိုဒိုင်မွန်ကိုသုံးသင့်လဲဘယ်လိုပရိုကြကြဂုံးစင်းသင့်လဲဆိုတာကိုဒီဗီဒီယိုလေးမှာအကြံပေးရင်းနဲ့တင်ဆက်ပေးသွားပါမယ်ကဲစလိုက်ကြရအောင်ပါပရိုမိုဒိုင်မွန်ကအားလုံးအနေနဲ့600ကျော်900ဝန်းကျင်လောက်ရကြမယ်လို့ထင်ပါတယ်။ event မှာပုံမှန်ဝင်ပြီး test တွေမလုပ်ဖြစ်ဘူးဆိုရင်တော့မှအနည်းဆုံး300ကနေ900ဝန်းကျင်ကြားတော့ရကြမှာပါ။တန်အောင်ဝင်ရမယ့်အရာတွေကိုမပြောခင်မှာပရိသတ်ဂျီရိုမှားပြီးတော့မသုံးသင့်တဲ့အရာတွေကိုအရင်ပြောပါမယ်။နံပါတ်1အချက်ကတော့ဘယ်တော့မှမပေါက်မဲ့ record ပါ။အဲ့ဒီ record ကိုပရိသတ်ဂျီရိုကလုံးဝအမှတ်မရှိပါဘူး။ပရိုမိုဒိုင်မွန် event လာတိုင်းမှာဖောက်တယ်မပေါက်ဘဲကုန်သွားပြီဆိုလို့ရှိရင်ငါတို့မှားသုံးမိပါပြီဆိုပြီးနောင်တရမယ်။ပြောရလို့ရှိရင်တော့ဘယ်တော့မှပြန်မလာတဲ့သူကိုစောင့်နေတဲ့အတိုင်းပါပဲအမှတ်လည်းမရှိကြပါဘူးဒီအတွက်ကြောင့်မလို့အဲ့ဒီတချွင်ချွင်မှာပရိုမိုဒိုင်မွန်တွေကိုသွားပြီးတော့မတုံးပါနဲ့ပောက်ခဲ့မယ်ဆိုလို့ရှိရင်တော့ပါကိုယ့်ရဲ့ပရိုမိုဒိုင်မွန်အကုန်သုံးပြီးတဲ့အပြင်နောက်ထပ်ဒိုင်မွန်မှာအိတ်ဆိုင်နေရပါဦးမယ်ဒီအတွက်ကြောင့်မလို့မဖောက်ဖို့အတွက်ပဲအကြံပေးချင်ပါတယ်ဒုတိယတစ်ခုကကြတော့ normal skin တွေဝယ်တာပါပရိုမိုဒိုင်မွန်နဲ့ normal skin တွေလုံးဝမဝယ်ပါနဲ့လုံးဝမတတ်ပါဘူး normal skin တွေကဒီတိုင်းလဲခွေးတွေကနေရလကားရမယ့်အပြင်even ဒီမှာ diamond ထည့်ပြီးတော့ဖောက်လို့ရှင်လဲကြကောင်းကြရပါရင်ဒါကြောင့်မလို့ normal skin တွေကိုလည်းလက်ရလက်ရနဲ့သွားပြီးတော့ promo diamond သုံးပြီးမွေးမိပါစေနဲ့နောက်တစ်ခုကကြတော့ hero တွေပါ hero တွေကိုလည်း promo diamond သုံးပြီးတော့မွေးပါနဲ့ဒါကတော့ကျွန်တော်မပြောလဲပရိသတ်ကြီးတို့သိမှာပါကဲဒါဆိုရင်ဘလိုဟာမျိုးတွေကိုဝယ်တင်လဲဆိုတာကိုပြောရအောင်ပါရှေ့မှာပြောခဲ့သလိုပဲ promo diamond က event test တွေပုံမှန်လုပ်တဲ့သူတွေဆိုရင်အနည်းဆုံး special skin လောက်ထိဝင်နိုင်တဲ့အနေထားရှိပါရင်ဒိုင်မွန်အများကြီးထပ်ဆိုင်စရာမလိုပဲနဲ့ဒိုင်မွန်တစ်လုံးတော့သုံးယုံနေပဲရမယ့်ဟာတွေလည်းရှိပါရင်ဒါကြောင့်မလို့ဦးစားပေးအနေနဲ့အရင်ဆုံးရွေးချယ်ရမှာက special skin တွေတဲကပါ special skin တွေအနေနဲ့တော်တော်ကြီးကိုမှမိုက်တဲ့အပြင်ဥပမာထွက်ထားတာသိမကြသေးတဲ့ Granger ရဲ့ Hairbringer skin လိုမျိုး Meteora ရဲ့ Brody တို့ပါဝင်တဲ့ MPL skin series လိုဟာမျိုးဒါမျိုးတွေကိုရွေးချယ်တဲ့မှာရင်ပြောရလို့ရှိရင်တော့ဒီ skin တွေကတော်တော်တန်တဲ့ skin တွေပါTemple Yari ဆိုလို့ရှိရင်လည်းစကင်ကောင်းကောင်းလေးတွေကိုရွေးချယ်စရာရှိပါသေးတယ်။ဒါကြောင့်မို့လို့အရင်ဆုံး special skin တွေကိုအရင်ဝင်ကြည့်ပါ။အဲ့ထဲကမှကိုကရွေးချယ်စရာမရှိတော့ဘူး။ကိုလိုချင်တဲ့ကောင်မရှိတော့ဘူးဆိုရင်တော့ကျွန်တော်တို့ e-lite ဘက်ကိုတစ်ချက်သွားပြီးတော့ကြည့်လို့ရပါမယ်။ e-lite skin တွေကတော့တော်တော်များများမှလည်းရှိကြမယ်ထင်ပါသေးတယ်။ဒါကြောင့်မို့လို့ကိုမှမရှိတဲ့ကောင်ကိုပဲဦးစားပေးပြီးတော့ရွေးချယ်လိုက်ပါ။အခုဆိုရင် hero tint တွေထွက်ထားတာဖြစ်တဲ့အတွက် hero tint skin တွေကိုလည်းကျွန်တော်တို့မျက်စိကြကောင်းကြနိုင်ပါသေးတယ်။ဒီအတွက်ကြောင့် hero this skin တွေကလည်းရွေးချယ်နိုင်ပါတယ်အားလုံးပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ diamond များသုံးနိုင်တဲ့သူတွေအတွက်ထပ်ပြီးတော့ပြောချင်ပါတယ် remote diamond event ကပုံမှန် test တွေဝင်လုပ်ထားတဲ့သူတွေဆိုရင်အနည်းဆုံး900ကျော်လောက်ရထားမှာဖြစ်တဲ့အတွက်အဲ့ဒီ900ကျော်ကို diamond 200လောက်ထပ်ပေါင်းပြီး epic skin တွေကိုရွေးချယ်လို့ရပါတယ်ထွက်ထားတဲ့ epic skin တွေအနေနဲ့ဒီနှစ်ထဲမှာတော်တော်လေးပိုက်တာပါရေဆန်းရှင်ရဲ့ epic skin ဆိုလို့ရှိရင်လည်း water effect နဲ့အတော်ကြီးကိုမှမိုက်ပါတယ်နောက်ပြီးတော့ Belmont ရဲ့ Epic Skin ဟာဆိုရင်လည်းပဲအတော်ကြီးကိုမှပုံစံကျတာပါ Mii Fan များများနဲ့သဘောကျတဲ့သူတွေအတွက်လည်း Blazing Skin Series တွေကလည်းရွေးချယ်စရာတွေအများကြီးရှိပါသေး Dragon Series တွေကကြိုက်တဲ့သူတွေဆိုလို့ရှိရင်လည်း Lin ရဲ့ Skin အပါအဝင်တခြား Dragon Hero တွေများစွာကိုလည်းရွေးချယ်လို့ရမှာဖြစ်ပါသေးပြီးတော့ရင်တော့ထုံးစံအတိုင်းပဲ Event တိုင်းမှာကျွန်တော်ထည့်ပြောနေကြဖြစ်တဲ့ Lightbon Skin တွေဖြစ်ပါသေး Lightbon Skin Series တွေကလည်းပဲရွေးချယ်စရာတွေကအကုန်လုံးကောင်းနေလို့ပဲဆိုရပါလိမ့်မယ်ဘဲစကင်ကိုပဲကြည့်ကြည့်တော်တော်လေးမိုက်ထားတော့မလို့လိုက်ဘွန်စကင်တွေကိုဝယ်မယ်ဆိုရင်လည်းတတ်ပါလေဆိုတဲ့အတွက်အပိုင်းသုံးပိုင်းပိုင်းပြီးတော့ပရိသတ်ကြီးတို့ရွေးချယ်ပါပထမတစ်ခုကကို့မှာပရိုမိုဒိုင်မွန်900ဝန်းကျင်လောက်ပဲရတယ်ဆိုလို့ရှိရင် special skin တွေကတစ်ချက်ကြည့်ကြည့်ပါအကယ်၍ကိုကအိုက်ထက်ပို့ပြီးတော့နေတယ်ဆိုလို့ရှိရင်တော့ elite skin တွေကတစ်ချက်ကြည့်ကြည့်ပါဒိုင်မွန်အများကြီး size ရမလို့ပဲနဲ့ရပါလိမ့်မယ်နောက်ဆုံးကိုကဒိုင်မွန်လဲ size နိုင်တယ်ပရိုမိုဒိုင်မွန်လဲများများရထားတယ်ဆိုရင်တော့ squad skin series တွေဖြစ်ကြတဲ့ dragon squad တွေBlazing Squad တွေ Lightbon Squad နဲ့ Summer Skin Series တွေကရွေးချယ်လို့ရပါတယ်။ကဲဒီလောက်ဆိုလို့ရှင်တော့ Skin တွေကိုဘယ်လိုရွေးချယ်တင်လဲဆိုတာကိုသဘောပေါက်လာပြီထင်ပါတယ်။ Promo Diamond လည်းအများကြီးရမှာထားဘူး Skin တွေလည်းမဖောက်ချင်ဘူးဆိုတဲ့သူတွေအတွက်ကတော့ကျွန်တော်တို့ရွေးချယ်စရာက Sticker Pack တွေရှိပါတယ်။အဲ့ဒီ Sticker Pack လေးတွေကလည်းပဲစိုးတော့မစိုးပါဘူး။ Battle Emote Pack လေးတွေကလည်းပဲချော့ဈေးရထားပါတယ်။တခါရေတော့ hero တွေလိုမျိုး promo diamond ကိုတွက်ပြီးဈေးလျှော့ပြီးထားတာမျိုးမဟုတ်ဘဲနဲ့ promo diamond ထည့်သုံးမှပဲသုံးလို့ရမှာမျိုးဖြစ်ပါတယ်အဲဒီတော့ကိုသုံးညင်တဲ့ sticker pack ပေါ်ကိုတစ်ချက်ထောက်လိုက်မယ်ထောက်ပြီးသွားလို့ရှိရင် promo diamond နဲ့ discount ချလိုက်လို့ရပါပြီ
တို့ပေမဲ့ sticker pad တွေကပဲဈေးရောက်မှာဖြစ်ပါတယ်အောက်ကအတန်ပါရင် sticker pad တွေကတော့ဈေးရောက်မှာမဟုတ်ပါဘူးဒီကောင်တွေကလည်းပဲဘယ်တော့မှဈေးချပေးလို့ထုံးစံမရှိတဲ့ဟာတွေပါကဲဒီလောက်ဆိုရင်တော့သဘောပေါက်လောက်ပြီလို့လည်းထင်ပါတယ်ပရိသတ်ကြီးတို့အနေနဲ့ promo diamond တွေတုံးပြီးမြမြကုန်းစင်းနိုင်ပါစေလို့ပြောရင်အစီအစဉ်လေးကိုဒီကောင်ချုပ်လိုက်ပါတယ်ဗျအခုချိန်မှာ diamond တွေအမြန်လိုချင်တာပဲဖြစ်ဖြစ်အခုပဲအခုရချင်လို့ရှိရင်တော့ one shot 7 website ထဲမှာအကောင့်ဝင်ဖွင့်ပြီး point နဲ့ဝင်ပြီးတော့ဝယ်ယူလို့ရအကြောင်းကိုလည်းသတင်းကောင်းပါလိုက်ချင်ပါတယ်နောက်ထပ်လည်းအခုလိုမျိုးအကြောင်းအရာတွေကိုတင်ဆက်ပေးဖို့မလို့ channel လေးကိုလည်း subscribe လုပ်ထားခဲ့ပါအောင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ